ฮอบีนักเดียวมีดาเปียบเนาะนักเดียวมีดาบาเลยสุดตมีเลยเด็กเพียงเบาก็เหนื่อยไปแล้วตู้ยิ่งจะลุกดาวข้างไล่เด็กข้างไปแล้วไอ้เพียงเบาก็เหนื่อยไปแล้วตู้โกเวนชิดาตลาดเตจ้าบีที่เมืองเลยอัตนาเซมพี่ดีบุเนาะอัตนาเซมพี่ดีบุโหกาวงาตู้โกเพียงโกเทไลบีสุดตัวบีบ่เนาะที่กาวมาตัวบีไอ้แล้วจะมาเปลี่ยนไปเลยฮอบีดาวก็มีแรงมาสอบานเองอารมณ์เนาะดาวก็ลุลุยอะไรเป่ามิวสูบเองแม่คนต้องต้องว่าบาร์เองเนาะคนต้องต้องตะแคงก็ว่าตนาปาลุชิจีล้นลุลุเชนล้นลุลุเชนลาเรสูยินดาวคนต้องต้องไปบ้าชีบอกกูเท่าเนาะชีบอกชีเวนทวดเด็บเป่าชีทวดเด็บเป่าอุมาจีอันนี้ชีนิทวดเด็บเป่าอาศัยดาวมีอาซงโป่งดาวมีอาซงเป่าไอ้ไอ้ป๊อกแท้กูมีละตันก็อสีลูบี้แท้ไล่ได้สู้ยินจายิน2รอบลง AIDS ဖြစ်ရင်ဖြစ်မဖြစ်ရင်ยาหนาบ้องซုံးดิเยจีนาอจีซ้าမဖြစ်ရင်จม่าเลลีคันเนาะนี่อัตันชีซုံးพินป๊อกต้งเมสู้ยินละต้งโลยะบาเดอเมแดมะต้งบาเนตะคาตะเลมะต้งบาไต่เปาะชวนเนไต่ฉิดเดต้งเมสู้เลตันชินยีเตชาลุบี้ปินเซนบี้มากွန်ต้งเลดิเนณีบาอะราซวยมะลุอัตเตยอกาမဖြစ်ဘူးအသေးဆိုးနဲ့မသေးဘူးဒီကိုဗစ်ကာလမှာတေချင်းဆိုးထက်ပိုဆိုးမှာเนาะညဖင်မှာအနာတွေဘွဲတွေအများကြီးပေါက်ပြီးနန်စောပုတ်စောနန်လောက်အောင်ဖြစ်ပြီးတေမယ်အခုရာပြီးတေတယ်ဒီရာပြီးတေတယ်လို့နာမည်တက်ခံရတာကကိုဗစ်ထက်တိတ်ခါကြတယ်เนาะအဲ့ဒါကြောင့်မလို့အားလုံးစင်ချင်ပါเนาะစင်ချင်ပါဘာမှမဖြစ်ခင်ဘာမှမယိုယွန်းခင်မှာအားလုံးကျမတို့ခန္ဓာကိုယ်ကိုအစိတ်အတော့ထောက်ရမင်းမန်းကိုနားလည်ပေးပါအားလုံးပို့ပြီးစင်ကြင်နိုင်အောင်နားလည်ပေးပါเนาะအဲ့တော့နောက်တစ်ခုကဘာလဲဆိုတော့အပေါက်ကျင်းစေးရှိသလားတဲ့နှုတ်ကြီးစေးတွေသူများရောင်းနေတယ်ပေါက်လို့ရသလားတဲ့ဒါကိုကျမမစော်ကားဘူးကျမစီးပွားရေးမဟုတ်တဲ့အတွက်စေးတိုင်းမှာအဖက်ရှိတယ်ဟုတ်ပြီเนาะကျမပြောမယ်နှုတ်ကြီးကျင်သလားပတ်စံဆူလိုက်ပတ်စံဆူပြီးခွဲစိတ်ပြီးစီလီကိုတတ်ထည့်လိုက်ပါစီလီကွန်တောင်မှအဆင့်တန်းခွဲသေးတယ်တထောင်တာစီလီကွန်လားကျမနိုင်ရှင်တာနော်တထောင်တာဆိုတာမရှိဘူးဈေးကြီးတယ်နော်သူ့မှာအစားစားရှိတယ်ဈေးပေါ်ရင်ပေါ်တယ်လို့ဈေးနှုန်းရတယ်စီလီကွန်ဒုတိယအတန်းစားတတိယအတန်းစားသူ့ cluster သူလာတယ်နင်အကောင်းစားထည့်ချင်ရင်နှစ်သိန်းပေးရမယ်အညံ့စားထည့်ချင်ရင်တထောင်ပေးရမယ်နင်ပို့ရင်ပို့သွားမယ်မသိဘူးမသေးကြဘူးဒါကနော်ကျမအနေနဲ့ကျမထင်တယ်ကျမဒါဆိုရင်ပေါ့ကျမကို노ကြီးဈေးတိုက်မယ်ဆိုရင် no ကျမကိုသိန်းတထောင်နဲ့တစ်လုံးတောက်ပါဆိုလည်းမတောက်ဘူးကျမကိုကျင်းစေးတောက်ပါဆိုလဲကျမတောက်မှာမဟုတ်ဘူးကျမနော်နင်တို့တောက်ချင်တောက်ကျမနဲ့မဆိုင်ဘူးကျမကတော့တောက်မှာမဟုတ်ဘူးကျမရထားတဲ့ပညာကျမရဲ့ဘဟုတုတကကျမမတောက်ဘူးနော်โอเคနော်အဲ့တော့နင်တို့အပေါက်ကျင်းချင်ရင်တခါတည်းသွားချုပ်လိုက်ပါပြင်လို့ရပါတယ်အပြိုဖြစ်ဖြစ်အအိုဖြစ်ဖြစ်အအိုဆိုရင်ချုပ်လိုက်ပါခလေးကိုအောက်ပိုင်းကနေမွေးထားတယ်ဆိုလို့ရှင်ရင်အဖုတ်ကနေပြီးတော့ဒီခလေးကိုမွေးထားတယ်ဆိုလို့ရှင်ရင်အဖုတ်ကိုချုပ်ဖြစ်အောင်ချုပ်ပါအခုက20တရာစုခစ်ဒီအဖုတ်ချုပ်တာသမင်းစားရေတောက်လောက်ပဲရှိတော့တာเนาะချုပ်လိုက်ပါချုပ်ပြီးရင်ဘာလုပ်ရမလဲဒီဆဲတွေပြန်ပြီးအလုတ်လုတ်လာအောင်လို့ဒီအသားတွေပြန်ပြီးအလုတ်လုတ်လာအောင်လို့ကိုလာဂျင်တောက်ပါကိုလာဂျင်တောက်မယ်ကိုလာဂျင်နဲ့ထိမ့်သိမ့်သွားမယ်ဒါလောက်တဘာဝကြတာမရှိဘူးအဲ့ဒါကောင်းလာမယ်ကြက်လာမယ်လှလာမယ်တင်းတင်းရင်းရင်းဖြစ်လာမယ်မိသားစုပျော်ရွှင်လာမယ်ယောဂကင်းမယ်ဟုတ်ပြီเนาะကြည့်ချင်သလားကြည့်ချင်ရင်ခွဲစိတ်လိုက်ဒီနီးကကြမ်းပါမယ်တခါပဲနာမယ်လှလဲလှမယ်ကျမတာအသက်ငယ်သေးတယ်ဆိုရင်ကျမသွားထဲ့တယ်ကျမအသက်ကြီးသွားလို့မလို့တော့ဘူးကျမကိုလာပြီးဒီလိုပြောဒီလိုမျိုးနယ်ပြီးမယ်လို့မရှိတော့ဘူးလက်လဲမခံတော့ဘူးအဲ့ဒါကြောင့်မလို့ကျမမလို့တာเนาะအခုခေတ်20တရာစုခေတ်ကြီးမှာဒါမျိုးထဲ့တယ်ဆိုတာမဆန်းဘူးပတ်စံရှိမှထဲ့လို့ရတာကွာသူများကိုလက်ညှိုးထိုးပြီးတော့ဟာဘာဖြစ်တယ်ညနာပြင်နာဘာဖြစ်တယ်နုပြင်နာဘာဖြစ်တယ်ဆိုတာမြင်ပြင်နိုင်သလားလို့အရင်တွေးတချို့ကောင်မတွေကတော်တော်ကိုရိုက်နာမနာလို့ဇောကြီးနဲ့သူများကိုကြီးပြောနေတာနုအတူညနာအတူတွေနဲ့ဘာညာပြောနေတာအရာတွေလုတ်တယ်ဆိုတာတတိရှိရမယ်နှစ်အချက်နှစ်ပတ်ဆံရှိရမယ်သုံးချက်လုတ်ပြီးအောင်မြင်မှလာတာနော်ဒီတို့တွေလည်းထုံနည်း၎င်းပဲကြီးကျင်တဲ့မမတွေပတ်ဆံစုလိုက်ပါတော့ခွဲစိတ်လိုက်ပါတတိကြတဲ့နှစ်အတွက်ကအဖက်မရှိဘူးနော်အပေါက်ကျင်းကျင်တဲ့အမျိုးသမီးတွေသွားပြီးခွဲစိတ်လိုက်ပါချုံလိုက်ပါလလလေးပြင်ဆင်လိုက်ပါအပြိုအတိုင်းဒီ note note ကြီးအောင်ပြင်ဆင်ထားတဲ့အမျိုးသမီးတွေအောက်ပေါက်ကိုချုပ်ထားပြီးသားအမျိုးသမီးတွေအားလုံးချုပ်ပြီးပြီဆိုတာနဲ့ပြီးသွားပြီလို့မတွက်နဲ့ဒီဆဲတွေဒီလိုဒီလိုအလုံးလုံးကောင်းအောင်လို့ကော်လာဂျင်တောက်ပြီးထိမ့်သိမ့်သွားပါနော်ဆေးတိုင်းမှာအဖက်ရှိပါတယ်
เนาะจม้าส่วนใหญ่มาเต่าบูเต่าเชนั่นหรือเต่าจ้ายองเนี่ยหรือยองนี่จ้าอะไรจม้าเนี่ยจม้าด้วยขอจม้าเส้นแต่จม้าเนี่ยคุณภาพดีอะไรจม้าเราลงว่าโน่และมาขันบูจม้าคุ้มใส่ไล่ไหมเอาปูออริจินไล่ได้ตาชอบไล่ไหมดีเราปุ้ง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 เราพิจารณาเอาเราจม้าคุ้มใจเต่าไล่ไหมโอเคตัวเนี่ยเราทุกคนแต่เราเชื่อเอาเราเลยอะไรเราทุกคนบาปเราเชื่อเอาตาลามีนี่ด้านเลยเนาะมีเราเชื่อตัวนี้เอาที่ที่ใครตัวเนี่ยมาเก้าบูเนาะจม้ายังเจอไหมอาซาอาเต่ากันเนี่ยปีดอกอาใส่พิจารณาโทษใจตักใจได้มาใส่ผิดเด้อ